ကျွန်တော်ဒီနေ့မှာတော့ Mr. Beast ရဲ့ Festivals Chocolate Bar ကိုစားပြတော့မှာဖြစ်ပါရခင်ဗျာ။တို့ရောအမြင်ပဲဖောက်လိုက်ရအောင်ဗျာဒီရလေးကို။ Okay ကျွန်တော်ခွာလိုက်ပြီဗျာ။ဒီကကိုင်းလိုက်တာနဲ့ပေါ့နော်။ဒီက Premium ခံ Premium ခံရရှိကို Premium ဆန်တယ်လို့ခံစားရပါတယ်ခင်ဗျာ။ Yeah အထက်က Chocolate ဟာဆိုရင်တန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 ် Okay ဒီကကျွန်တော်ဒီနေ့စားတော့မှာတော့ Disney's Flavor ဖြစ်ပါတယ်ဟုတ်ပါတယ်။ Disney's Flavor ဖြစ်ပါတယ်ခင်ဗျာ။ဆိုတော့ဗောဒီမှာ Share လို့ရေးထားတယ်ဆိုတော့ဒီဘက်ကနေစားပြီးတော့စားကြည့်ရအောင်။Okay, ဒီကဘောတော့ကျွန်တော်ဒါအဝေးရနေပြီးတော့ delivery နဲ့လာဖို့ကိုဆိုပေမဲ့အရင်မပြောတော့တော်တော်လေးကန်ကောင်းနေပြီ။ဒီကကျွန်တော်ရေခဲတက်တာမှလည်းထားတာမဟုတ်ဘောတော့ဆိုတော့စားကြည့်အောင် Okay, တကယ်ဒီမှာ crack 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 နေတဲ့ရော sound effect မမီဘူးကျွန်တော်တမင်သက်ထဲတာဗျာ။သူ့ရဲ့ရတာပြောရရင်ဘယ်လိုနေမလဲဟို ခါsneaker တိကြမလား sneaker ဟုတ်တယ် sneaker မဟုတ် sneaker sneaker ဘာနဲ့တော်လေးကိုအရသာတူတယ်ဗျဒီ chocolate ရတော့မှနည်းနည်းလေးခါသလိုဖြစ်တယ်ဒါပေမဲ့မခါဘူးဘာဆို chocolate အစ်စ်မလို့ပေါ့ပြီးတော့ဘိုးတို့တေချာပြမယ်နော်ဒီမှာကြည့်ကြည့်လိုက်ဒီမှာတေချာတော့မမြင်ရပါဘူးဗျဒီမှာပေါ့နော်ဒီ caramel လိုလားဘာလိုလားမသိဘူးပေါ့နော်ဒီလိုအဝိုင်အောင်လေးနည်းရှိရယ်ဗျအဲ့ဒါ disney's အရသာမျိုးရှင်းနေမလားတော့ကျွန်တော်လည်းမသိဘူးဗျဒါတော်လေးတော့စားလို့ကောင်းတယ်ဗျvery good ကျော်တကယ်တကယ်မနာဘူးဗျာဒီ chocolate ဟာ10 out of 10ကျော်မနာဘူးအရင်ကောင်းတယ်ဗျာတတိထားမှာဒီဟာအရေးပြောပြီးတော့လက်တွေပေးတတ်ပါတယ်ကျွန်တော်မေးကြရင်တင်းရဲ့ favorite youtuber ဘယ်သူလဲဆိုရင် Mr. Beast ပဲဖြစ်ဖို့အများဆုံးပါဗျာဆက်စားအောင်ရကောင်းတယ်ဟိုကဲဒီကျော်ထင်သားလို့ပေါ့နော် this nuts က nuts လိုမျိုးတိရမလား crunchy texture မရှိဘူးဗျာကျွန်တော် crack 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 တဲ့အတန်မြည်တဲ့အဲ့ဒါကျွန်တော် sound effect အပိုထည့်တာတကယ်ပြင်မှာတော့အဲ့လိုမမြည်ဘူးဗျာအကုန် smooth နေရပဲခုဆိုရင်တေချာပုံမြင်လရတော့ရေနော်ဒီမှာအဝိုင်းအောင်တန်းလေးရှိရဲ့အလဲထဲမှာဒီတခြားဒီ milk chocolate လို့ tamen flavor ဆိုရင်တော့မရှိလောက်ဒါပေမဲ့ this nuts ကတော့ရှိတယ်ကျွန်တော်လည်းဒီမှာ this nuts ကိုတေးသေးချာချာရွေးဝယ်လာပေါ့နော်ဟုတ်ပါတယ် this nuts ကိုကျွန်တော်ကြိုက်တယ်ဗျာကျွန်တော်အရင်ကြိုက်လို့အတွက် this nuts ကိုတေးချာချာရွေးဝယ်တာဖြစ်ပါတယ်ပြီးတော့ပေါ့နော်ဒီ video ကိုဘယ်လိုလို like and share လေးလုပ်ပေးသွားကြပါပြီးတော့ဒီတင်းရဲ့အကြိုက်ဆုံး Mr. Beast video နဲ့တင်းရဲ့အကြိုက်ဆုံး festivals flavor ကဘာလဲဆိုတာ comment ထဲမှာရေးပြီးတော့ပါခင်ဗျာကျွန်တော်ဒီအရောတော့ပေါ့နော်ရေခဲတတာထည့်ထားပြီးတော့နောက်မှပဲကျွန်တော်စားရအောင်မယ်ဗျာ bye bye